အလုသမားတွေစုပေါင်းတောင်းဆိုမှုတွေမှာရဲတပ်ဖွဲ့ဓမ္မမဟုတ်ပုဂ္ဂလိကကငားရန်ထားသူတွေရဲ့ချင်းချောက်မှုမရှိဘဲလွတ်လပ်စွာဆောင်ရွက်နိုင်ဖို့အားရလိုညီလာခံမှာမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်ရန်နိုင်ဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်။ လက်ရှိလုပ်ငန်းခွင်တွေမှာအလုသမားအဖွဲ့အစည်းတွေရဲ့လှုပ်ရှားမှုတွေကိုချိန်ချောက်တာပဲရှင်တို့တရက်9ကြိမ်မြောက်ပြည်ပြည်ဆိုင်ရာအလုသမားအဖွဲ့ ILO ညီလာခံမှာမြန်မာနိုင်ငံကILOစံနှုန်းများကျင့်သုံးရေးဆိုင်ရာကော်မတီကအစိုးရကိုတိုက်တွန်းလိုက်တာပါအလုသမားအဖွဲ့အစည်းဖွဲ့စည်းရမှာလဲဥပဒေပါအချက်တွေအပြင်အလုပ်ရှင်ရဲ့ကန့်ကွက်တာတွေကိုလည်းရှော့ပေါက်ပေးဖို့အစိုးရကိုတိုက်တွန်းလိုက်ပါတယ်။ အပြာတစ်ခုကတော့အလုပ်သမားတွေကိုအလုပ်သမားသမဂ္ဂတွေကိုခွဲခြားဆက်ဆံတဲ့စံကျင်တဲ့အလုပ်ရှင်တွေရဲ့ဒီပေါ့ထုတ်ဖောက်မှုတွေအကဲစီကိုကျွန်တော်တို့တင်ပြရအောင်ရှိပါမယ်။နောက်တစ်ခုကတော့ဆော့ရှယ်အီကော်နော်မစ်ဇုံဒီအထူးစီးပွားရေးဇုံတွေမှာအလုပ်သမားအလုပ်ရှင်ရန်ပွားမှုဖြစ်လို့ရှိရင်ရန်ရရနဲ့ကင်းလို့တယ်။ဒါကအလုပ်သမားတွေအတွက်ကိုအခွင့်အရေးကိုသူတို့ဝါထုတ်ဖောက်ခံရတ
ောပိတ်မဖွဲ့ဘူး။ဥမာအရင်ကတော့စောက်လုပ်ရေးလုပ်သမားတွေကိုလည်းပိတ်မဖွဲ့ဘူး။ Journalist တွေပိတ်မဖွဲ့တာရှိတယ်။နောက်ကျွန်တော်တို့ဒီ Entertainment လို့ခေါ်တဲ့ဖြောပြေးပေါ့နော်။ဖြောပြေးလုပ်ငန်းကကျွန်တော်တို့ညီကောင်မားတွေလည်းသမားတွေပိတ်မဖွဲ့တာရှိတယ်။ဒါတော့ဒါလေးဒီကျွန်တော်တို့ချိုးဖောက်ခံနေရတဲ့ချက်လက်တွေဖြစ်တဲ့အနေနဲ့ပြင်ကြခဲ့ပါတယ်။အဲ့တော့နေရာကျပါဝင်တဲ့18ချိန်မြောက်အိုင်လိုညီရခံကိုပြီးခဲ့တဲ့မေလအတွင်းမှာကျင်းပခဲ့တာပါ။ဒီကြီးနောက်ကမြန်မာနိုင်ငံကအလို့ရှင်ကိုစလဲအလို့သမားကိုစလဲနဲ့အလို့သမားဝန်ကြီးဌာနကပြည်သူ့ဝန်ကြီးတက်ရောက်ခဲ့ပါတယ်။မြန်မာနိုင်ငံမှာလွတ်လပ်စွာအသင်းဖွဲ့စည်းခွင့်အားနည်းနေတာကိုလည်းထောက်ပြဆွေးနွေးခဲ့ပါတယ်။အားနည်းနေတယ်ဆိုတဲ့ကိစ္စကျွန်တော်တာဝန်ကြီးဖြိုခွင်းတာရတယ်။လူသမားကောင်းဆောင်တွေကိုတူဦးချင်းဖြုတ်လို့ရှိရင်ကျွန်တော်ကပြန်လည်ပြီးတော့ပူဆောင်ပေးဖို့ကိုဇီးနာမရှိဘူးဆိုတဲ့ကိစ္စလေးကိုပြောရရင်နောက်ပြီးတော့ကျွန်တော်တို့ကသူဒီမြေချလာတင်ကြသွားတာကဒီမိုကရေစီပရင်စစ်ပါဆိုကျွန်တော်တို့မသားနဲ့ကဆိုတော့ဒီမိုကရေစီရှင်းလင်းခြင်းဟာကျွန်တော်ပြောင်းကျွန်တော်သွားတဲ့အခါမှာကျွန်တော်ဂျင်းစုစီဒီဒီမိုကရေစီနဲ့ပတ်သက်ရင်ကျွန်တော်အသာစီဖြစ်တယ်ဆိုတော့လည်းကျွန်တော်သင်ကြားခဲ့ပါတင်းညာကမှာအတင်းမေလို့ဆိုဖွဲ့စည်းရေးကိစ္စတွေအပြင်လုပ်ငန်းခွင်အမျိုးသမီးတွေကိုခွဲခြားမဆက်ဆံရေးနဲ့တုံးပွင့်ဆိုင်ဆွေးနွေးရေးကိစ္စရပ်တွေကိုဆွေးနွေးခဲ့ပါတယ်ဒီကိစ္စရပ်တွေကိုမြန်မာနိုင်ငံအစိုးရအနေနဲ့အဲလိုစီမံတိုင်းဆောင်ရွက်နေတယ်လို့လည်းပြောဆိုသွားပါတယ်ကျွန်တော်ရန်နိုင်ဇော်ဝင်းပါ